အားလုံးမင်္ဂလာပါဘန်ကောက်မှာရှိတဲ့မြို့ဟောင်းတဲ့ agency ကိုလိုင်းကားတွေနဲ့ရထားတွေနဲ့ဘယ်လိုသွားလို့ရလဲဝင်ကြီးတွေဘယ်လောက်ရှိလဲထဲမှာဘာတွေရှိလဲဆိုတာကိုကျွန်တော်ပြောပြပေးပါမယ်မြို့ဟောင်းကျတော့ဒီဘန်ကောက်မြို့စမှုပရကန်မှာရှိပါတယ်လမ်းမှာကျနေတော့ကြီးလိုက်ရင်ဒီလိုမျိုးမြင်ရပါမယ်ထဲကိုဆက်ပြီးတော့ဝင်သွားပါဝင်ကြီးကတော့တယောက်ကို400ဘတ်ပေးရပါတယ်ဆက်ဘိန်းတွေကားတွေလည်းငှားလို့ရတယ် e-bike နဲ့ကောက်ကားတွေကဒီမှာငှားလို့ရတယ်ဒီထဲမှာလိုက်ပတ်တဲ့ကားကိုကျတော့အထက်မှာကောင်တာမှာသွားဝယ်ရပါတယ်သူတို့စီမှာဒီလိုက်ပတ်ပေးတဲ့ကားဆိုရင်တယောက်ကို80ဘတ်ပေးရပါတယ်လက်မှတ်ကြတော့ဒီဘက်ချမ်းမှာပေါ့နော်ဒီဘက်ထဲမှာသွားဝယ်ရတယ်တက်ဝယ်ရပါတယ်အားလုံးပေါင်းဆိုတော့480ဘတ်ပေးရပါတယ်သူတို့စီကနေတော့ကားနဲ့လိုက်ပို့ပေးတာ9နေရာလိုက်ပို့ပေးပါတယ်ဒီ main နေရာပေါ့နော်ခင်ဗျားနေရာ9နေရာကိုလိုက်ပို့ပေးတယ်တနေရာကို15မိနစ်စီစောက်ပေးပါတယ်ကိုကနေတော့ချိန်နောက်ကျသွားရင်လည်းဒီနောက်ကားနဲ့လိုက်လာလို့ရတယ်ထဲမှာဒီလိုက်ပတ်ပေးတဲ့ကားတွေက15မိနစ်တစ်ခါမြေတိုင်းလက်ပတ်နေပါတယ်တခြားနေရာတွေဝင်ကြည့်မှဆိုရင်ဒီဓာတ်ပုံတွေဝင်ရိုက်မှဆိုရင်လည်းရပါတယ်တခြားနေရာတွေမှာဓာတ်ပုံတွေပါလိုက်ရိုက်လို့ပြီးသွားပြီဆိုရင်လည်းလမ်းမကြီးမှာထွက်ပြီးတော့စောင့်နေလို့လည်းရပါတယ်ထဲမှာကြတော့တဲ့ရန်ကိုလည်းကျဲတယ်ပြီးတော့ထိုင်းရွေးရဝတ်စုံတွေနဲ့ငှားပြီးဓာတ်ပုံတွေရိုက်လို့ရတယ်ဒါတော့ရေပေါ်ဈေးပါထဲမှာကျတော့စားသောက်ဆိုင်တွေကာဖေဆိုင်တွေရှိတယ်ပြီးရင်ဒီမှာကျတော့ထိုင်းရွေးရဝတ်စုံတွေငှားလို့ရတဲ့နေရာဖြစ်မှာပေါ့နော်ဒီမှာထိုင်းအကောက်တွေတင်နေတာလည်းတွေ့ရတယ်လှေနဲ့ဈေးတွေလည်းရောင်းပါတယ်ဒီအိမ်တွေရဲ့ပေါ်ထက်မှာတက်သွားကြည့်လို့ရပါတယ်ထဲမှာကျတော့လုံချင်းအိမ်တွေပြီးတော့ဈေးဆိုင်တွေအသီးဖြော်ရည်ဆိုင်တွေလည်းရှိတယ်နိုင်ငံသားတွေလည်းလာကြတာများပါတယ်ထဲမှာကျတော့ဒီလိုက်ပတ်တဲ့နေရာကြည့်မှဆိုရင်တော့ချိန်တွေအများကြီးပေးရပါတယ်ကျွန်တော်တို့တွေကဒီဆိုင်မှာတစ်ခုခုမှစားပြီးတာနဲ့နောက်တနေရာကိုဆက်ပြီးတော့သွားပါတယ်လိုက်ပို့ပေးတဲ့ကားတွေကြတော့ဒီလမ်းမှာအများတိုင်းသွားလာရှိပါတယ်ကိုကတားပြီးတော့တက်စီသွားလို့ရပါတယ်နောက်တနေရာကျတော့9ရုပ်နဲ့ကျောင်းဆောင်ကိုသွားပါမယ်အခုကကျတော့ဒီ9ရုပ်နဲ့ကျောင်းဆောင်ကိုရောက်ပါပြီဒီမှာဆိုရင်အရန်ကိုလှတဲ့နေရာလေးပါဒီရှေ့ဟောင်းမြို့တော်ကြတော့ထဲမှာဧကတော်တော်ကျယ်ပါတယ်တကယ်ချင်းနေနဲ့လာမဲ့သူတွေဆိုရင်လည်းကောက်ကားတွေနဲ့ငှားပြီးသွားမှဆိုရင်လည်းရပါတယ်သူတို့လိုက်ပို့ပေးတဲ့ကားနဲ့သွားမှဆိုရင်တော့တရှိပါတယ်ပြီးတာနဲ့ဒီနေရာကနေပြီးတော့ကျွန်တော်တို့ဒီနောက်တနေရာကိုဆက်ပြီးတော့သွားပါမယ်နောက်တနေရာကျတော့ဘရင်နန်းတော်ပုံစံမျိုးပေါ့နော်ဒီမှာကျတော့ဘယ်လိုမျိုးလှလဲဆိုတော့ထိုင်းရွေးရဝတ်စုံတွေနဲ့ပေါ့နော်ရိုက်မယ်ဆိုရင်အရန်ကိုလှတဲ့နေရာတစ်ခုပါထဲမှာဒီနန်းတော်ပုံစံမျိုးပါတချို့နေရာတွေဆိုရင်ထဲထိပေးမဝင်ဘူးဖွင့်တဲ့ချိန်ကတော့ဒီမနက်9:00နာရီကနေတော့ည9:00နာရီထိဖွင့်ပါတယ်ပြီးတော့တခြားဘန်ကောက်တဝိုက်နဲ့တခြားနေရာနေတော့လိုင်းကားတွေရထားတွေနဲ့လာမဲ့သူတွေဆိုရင်လည်းလိုင်းကားတွေနဲ့ဆိုရင်တော့ဒီကားနံပါတ်တွေကရောက်တယ်ဒီကားနံပါတ်တွေကစမှုပရကန် BCT ရောက်ပါတယ်အဲ့မှာဆင်းပြီးရင်ဒီလိုင်းကားငယ်လေးဆက်စီးရပါမယ်နံပါတ်36ကားကိုစီးရင်စမှုပရကန်မွန်ဘိုလန်ရှေ့ထိရောက်ပါတယ်ရထားနေနဲ့လာမဲ့သူတွေဆိုရင်တော့ဒီဘန်ကောက်တဝိုက်မှာနေတဲ့သူတွေဆိုရင်တော့ဒီစိန်းနုရောင်လိုင်းပေါ့နော်စီကိုဝက်လိုင်းကိုဂိတ်ဆုံးထိဒီစမှုပရကန်ဘက်ဂိတ်ဆုံးထိစီးရမယ် PDS ခေဟာမှာဆင်းရမယ်ပြီးရင်အဲ့အနေတော့36ကားကိုပဲစီးရမယ်ပေါ့နော်မွန်ဘိုလန်လို့ပြောလိုက်ပါဒီနေရာကိုကြတော့ကျွန်တော်အပေါ်မှာ location လေးချထားပေးမယ်ကျွန်တော်စီမှာကြတော့ဒီထိုင်းနိုင်ငံကားငှားပေါ့နော်ကားငှားမှုဆောင်မှုတွေရှိတယ်ဒီ hotel booking တွေ cruise လက်မှတ်တွေကားလက်မှတ်တွေကစပေါ့နော်ကျွန်တော်စီမှာလာပြီးတော့မေးမြန်းလို့ရတယ်မသိတာတွေရှိရင်လည်း comment အောက်မှာမေးထားလို့ရတယ်နောက်ဗီဒီယိုတွေမှာပြန်ဆုံပါမယ် bye bye